မိုးပြေဖဲခုံနဲ့တနိုင်ငံလုံးကတော်လှန်နေသူတွေကိုကူညီဖို့နှင်းငါလုံးညမှာပြုလုပ်မဲ့ဖြောပြေပွဲကစတင်ပြီးတော့လူငွေကောက်ခံမယ်လို့ဟာငါကောင်ကကြေညာလိုက်ပါတယ်ဟာငါကောင်ကလူမြောက်နေမည်စီရောက်ရှိပြီးတော်လန်ရေးမှာတက်တက်ကြွကြွပါဝင်နေပေမဲ့အလူခံတာတော့မပြုတ်လုပ်ခဲ့ပါဘူး။ဒါပေမဲ့ဒီကာလမှာတော့လူငွေကောက်ခံမှုလိုအပ်တာကြောင့်စတင်လက်ခံတာဖြစ်ပြီးတော့မြေပြင်ကလူတွေလက်ထဲရောက်အောင်ပို့ဆောင်ပေးမယ်လို့ဟာငါကောင်ကပြောပါတယ်။နှစ်ငါးလုံးစုံတဲ့ရက်ဖြစ်တဲ့ February 20ရက်ညမှာဟာငါကောင်ရဲ့ page ကနေဖြောပြပေးမှာပါ။အဲ့ဒီအနေနဲ့မူလာရဲ့ဖြောပြမှုတွေလည်းပါဝင်မယ်လို့ကြေညာထားပါဗျ။အဲ့ဒီအတွက်ကျွန်တော်တို့ဟာငါကောင်ကြီးကုန်များနဲ့အတူပြည်သူတွေရဲ့ဒီအားလုံးစစ်ပွဲတွေအောင်နိုင်ဖို့